မင်းအာလူကျော်ကွာအရင်စားကောင်းတာပဲကျွတ်ရွာနေတကယ်ဆိုင်ကျော်တိုင်းပဲကွာအားလုံးပဲမင်္ဂလာပါရှင်ချိုကုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ဒီနေ့တော့ပေါ့နော်မတ်ချိုတို့မိသားစုကလေကင်းဘက်မှာအာလူလေးကြော်ပြီးတော့ကော်ဖီလေးဖြော်တောက်ကြမယ်ရှင်တငယ်ချင်းတို့ကြည့်ရှုအားပေးအောင်နော်သမီးရေခဏလာအောင်ရင်နွေးလေးလာတက်ပေးအောင်မမေကအာလူစေးမယ်ရပြီသမီးခဏလေးမေဝါအာလူလေးတွေစေးလိုက်တကယ်ချင်းတို့အာလူလေးတွေကိုပေါ့နော်ကျမတို့ပပလေးလှီးမယ်ရှင်နော်လှီးလို့လည်းရတယ်တချို့ချစ်တဲ့ဟာတွေလည်းရှိပါတယ်ရှင်အဲ့တော့အာလူလေးတွေကိုပပလေးတေချာလှီးပြီးလို့ရှိရင်ကျမတို့စိုက်နေမှာကြော်တယ်လို့ပေါ့နော်ကျွတ်လေးကြော်ရအောင်ဒီထုံးနေဘာဒီစိတ်စရာမလိုပါဘူးရှင်နော်ဒီအာလူမှာရှိတဲ့ကျမတို့ဒီအစည်းလေးတွေပေါ့နော်ဒီအစည်းလေးတွေကိုတေချာလေး9ရေလောက်ပေါ့နော်ကျမတို့တေချာလေးဆေးပေးမယ်ရှင်အဲ့ဒါဆိုရင်အာလူကပေါ့နော်ဒီဆိုင်တွေမှာကျမတို့ကြော်တယ်လို့မျိုးကျွတ်ကလေးနဲ့စားလို့ရပါတယ်ရှင်နော်အဲ့ဒါလေးကိုမနက်ခင်း breakfast ပေါ့နော်မိသားစုကြော်စားလို့ရတယ်ဟင်းဖြစ်လဲစားလို့ရတယ်နောက်တစ်ခုကကြတော့နေခင်းပဲပေါ့နော်ကျမတို့ခုလိုမျိုးပေါ့စားတဲ့အခါမှာဆိုင်မှာဝယ်မစားဘဲနဲ့ကိုယ့်ဘကိုကြော်စားမယ်စီလေးလည်းတန့်တာပေါ့နော်ကိုယ့်ဘကိုကြော်တဲ့အခါကျတော့အိမ်မှာကြော်တဲ့အခါမှာစီကုံမှာဆိုးလို့ဆိုပြီးတော့မဟုတ်ပါဘူးနော်အာလူကစီမဆုပ်ပါဘူးဒီချာလေးကကျမတို့9ရေဆေးပေးရပါနော်ပြီးသွားရင်တော့ပေါ့နော်ကျမတို့ဒီစင်းဆေးထားတဲ့အာလူလေးတွေကိုစားလေးရဲ့ဟင်းခတ်မှုတ်ကလေးရဲ့နယ်ပြီးတော့အရသာသွင်းပါမယ်နော်စားကိုအရန်လည်းမထည့်နဲ့နော်အဲဆိုတော့သူကနည်းနည်းလေးငိုင်နဲ့သူကစားမကောင်းလေအာလူကြော်အရသာကိုနည်းနည်းလေးလေးကိုနည်းနည်းလေးပါတယ်ဆိုရုံလောက်ပေါ့နော်အဲဆိုတအားငံသွားရင်လည်းသူကစားမကောင်းပါဆိုလို့ပါရှင်ပြီးရင်ဟင်းခါမှုတ်ကလေးထည့်ပါမယ်ရှင်ပြီးရင်အရသာနေပေးပါမယ်နော်ဒီမှာဒီအိုးလေးပဲထည့်ပြီးဒီမှာနေလိုက်ပါတယ်ရှင်အဲဆိုတော့ဒီအပေါ်ဓာတ်ပေါ့နော်ဒီဘေကွန်ဒီမှာတက်ပြီးရိုက်တဲ့ခါကျတော့အိုးခွက်ကအောက်မှာရောက်နေတော့မစုံအဲ့တော့ကျွန်မကြော်မဲ့တဲဦးလေးပဲထည့်ပြီးတော့နေလိုက်ပါတယ်နော်အရသာဝင်အောင်ပေါ့နော်တေချာလေးနေပေးပါမယ်ရှင်ပြီးရင်နော်ဒီထဲကိုပြောင်းထည့်ပါမယ်နော်သမီးရင်နွေးပြီးသွားရင်ကော်ဖီလေးဖြော်နော်ကျွန်မပေါ့နော်ဒီလိုအာလူလေးတွေကိုကြော်ထားပြီးတော့ဟိုတုံတန်ဝယ်မစားဘူးပေါ့နော်ဟိုကိုယ့်ဘကိုပဲအိမ်မှာကြော်စားပြစ်တယ်ရှင်မူးလေးနဲ့ပေါ့နော်တေချာလုံအောင်ပိတ်ထားရင် तू ကကျွတ်ပြီးတော့ဘယ်ချိန်စားပေါ့နော်ကျွတ်ပြီးတော့စားလို့ကောင်းပါတယ်နော်ကိုယ့်အိမ်မှာကိုအာလူလေးတစ်ပိဿာလောက်ဝယ်ထားလိုက်အကျွတ်ကြော်ထားလိုက်အဲ့ဒါလိုအပ်တဲ့ချိန်မှာကော်ဖီလေးနဲ့တောက်လို့ရပါရှင်ပြီးရင်တဲပါမယ်နော်ရင်နွေးလေးကြာရင်ကျွန်မတဲပါမယ်ရှင်လျှော့လိုက်အမေရင်နွေးလေးစုပြီနော်ကော်ဖီဖြော်တော့ရပြီမပိတ်နဲ့နေဟိုအာလူကြော်မယ်ယူလိုက်တော့အာလူကြော်ပါမယ်ရှင်စီကိုနည်းနည်းများများလေးထည့်ပါမယ်နော်ပြီးရင်အဲ့ဒီစီကပြန်ပြီးတော့ကျမတို့သုံးလို့ရပါတယ်နော်ကြော်တဲ့အခါမှာကျွတ်လေးဖြစ်အောင်လို့စီကိုနည်းနည်းများများလေးထည့်ပါမယ်ရှင်စီထည့်ပါမယ်နော်စီပူလာရင်တော့ကျမတို့အာလူလေးထည့်ပါမယ်ရှင်စီတအားပူမှထည့်ပါမယ်နော်သမီးရေမုတ်လေးထည့်အောင်ကော်ဖီနဲ့တောက်အောင်ဒီမှာပကံလာယူလိုက်စီပူပြီးဆိုထည့်ပါမယ်နော်နဲ့တက်နေအာလူလေးနဲ့ခွာပေးပါနော်
လူကိုရဲလာတဲ့အထိပေါ့နော်ကျမတို့မှုပေးရပါမယ်ရှင်အကြက်ညီအောင်ပေါ့နော်ကျမတို့အကြက်ညီအောင်ဒီချာလေးပေါ့နော်မှုပေးပါမယ်ရှင်လွယ်ပါတယ်အာလူကြော်လေးရတယ်ကျမတို့ဒီထုံးရည်ကြီးနဲ့လည်းဆေးကြမလို့ဒီအစည်းလေးတွေဒါပြအောင်ပေါ့နော်၄-၅ရည်ဆေးလိုက်ရင်အာလူလေးကဒီလိုကြာလေးစီများများလေးနဲ့ကြော်လိုက်ရဲပြီးတော့ပေါ့နော်အထားလဲခံပါတယ်ရှင်အေးခံထားပြီးတော့ကျမတို့ဒီဘူးထဲမှာပေါ့နော်ထည့်ထားလို့ရှင်ကိုစားတဲ့ချိန်မှာယူစားလို့ရတယ်နော်ကိုအိမ်မှာကိုကြော်တဲ့ခါကျတော့စီတန့်တာပေါ့သမီးကော်ဖီလေးဖြော်လိုက်အောင်စီလေးတော့နည်းနည်းများများသုံးပေးပါနော်ပြီးရင်ဒီစီကကိုကပြန်ပြီးတော့ဟင်းချက်လို့ရတယ်နော်တငယ်ချင်းတို့တွေပေါ့နော်တစ်ခါတလေ comment မှာစာရေးထားလာပြီးတွေ့ပါတယ်ရှင်ကျွန်မမအားတဲ့အခါကျတော့ပေါ့နော်မဖြေပြစ်တာကိုအားလုံးပဲနားလည်ခွင့်လို့ပေးကြပါနော်တစ်ခါလေကျနေမကောင်းတဲ့အခါကျတော့လည်းမဖြေပြစ်ဘူးပေါ့နော်ကြည့်တော့မြင်တော့မြင်လိုက်တယ်ပြန်မဖြေပြစ်တာလေးကိုအားလုံးပဲနားလည်ခွင့်လို့ပေးကြပါနော်စားကောင်းလားအာလူကြော်ကျွတ်တယ်မလား မင်းအာလူကြော်ကွာအရင်စားကောင်းတာပဲကျွတ်ရွရတယ်တကယ်ဆိုင်ကြော်တိုင်းပဲကွာ အိမ်မှာကြော်တဲ့ခါကျတော့စီရလဲတန့်တယ်ညများလဲစားရတယ်တန်လဲတန်တာပေါ့အားကြောင့်အိမ်မှာကြော်ကျွေးတာ အရင်ကောင်းတယ်ကွာအဲ့တော့